မင်္ဂလာပါရှင်။စာရေးသူဝဏ္ဏတီတီရေးဖွဲ့ထားသောညီတော်အာနန္ဒာ၏တသက်တာမှတ်တမ်းဒုတိယတွဲကိုအပိုင်းငါးအနေနဲ့တင်ဆက်ပေးပါစီရှင်။ကြောင်းကြီးပေါ်ကတဇူးဝါများ။သာသနာဝန်ထမ်းယဟန်ဘဝရောက်လာပါလျက်စိတ်နှလုံးမငြိမ်သက်သောယဟန်များကိုဖျားရှင်ကတဇူဝါနှင့်ဥပမာပေး၍ရှုတ်ချတော်မူခဲ့ပေသည်ယဟန်တို့အသက်မွေးမှုဟုသမျှတွင်ခွက်လက်ဆွဲ၍တောင်းစားရခြင်းသည်အယုတ်ညံ့ဆုံးဖြစ်၏ထို့ကြောင့်မင်းလူတို့ရဲ့ရွာတွင်သင်သည်ခွက်လက်ဆွဲ၍တောင်းစားရပါစေသည်ဟုကျိန်ဆဲတတ်ကြ၏ထိုများလောက်ယုံနိုင်သောအသက်မွေးမှုကိုပင်အမျိုးကောင်းသားတို့သည်အကျိုးတရားကိုမျှော်ရှု၍အမွန်အမြတ်ထားကြကုန်၏သူတို့တွေတပိတ်လက်ဆွဲ၍ဆုံးခံနေကြခြင်းမှာမင်းပေးကြောင့်လည်းမဟုတ်ခိုးသားတမျှနှိမ့်ဆက်၍လည်းမဟုတ်သူ့ကြွေးသူမြည်မပေးဆက်နိုင်၍လည်းမဟုတ်ကူးဆက်ယောဂါစသောဘေးကြီးသင့်၍လည်းမဟုတ်အသက်မွေးမှုကြက်တဲသောကြောင့်လည်းမဟုတ်စင်စစ်တော်ကတန်တရာဘေးအပေါက်မှလူကြောင်ရှာကြခြင်းသာဖြစ်၏ဤသို့ကျင့်သုံးခြင်းဖြင့်ပရိသန္တိနေခြင်းပိုခြင်းသိခြင်းစိုးရင်ပူဆွေးငိုကြွေးရခြင်းကိုရောစိတ်ပါပင်ပန်းခြင်းတည်းဟူသောဘိဒုက္ခအပေါင်းမှလွတ်ရာလွတ်ကြောင်ရလိမ့်မည်ဟုမျှော်လင့်ကာသာသနာတော်တွင်ဝင်လာကြခြင်းဖြစ်၏ဝင်လာစဉ်တုန်းကဤသို့သောစိတ်တဘောမှန်ဖြင့်ဝင်လာခဲ့သောအမျိုးကောင်းသားသည်သာသနာတော်တွင်ရောက်သည့်နောက်မှကလူဝတ်တုံးကစိတ်ထားများနှင့်မချဘဲရှိနေညာအံလောဘတွေဒေါသတွေပွားစီးနေညာအံတတိတမစဉ်ဉာဏ်မရှင်ဘဲနေညာအံစိတ်မတည်ငြိမ်အိန္ဒြေမရဘဲနေညာအံထိုအမျိုးကောင်းသားသည်လူစည်းစိမ်ကိုလည်းလက်လွတ်ဆုံးရှုံးခဲ့ရ၏ယဟန်စည်းစိမ်ကိုလည်းပြပြဝဝအရမယူနိုင်ဥပမာအားဖြင့်လူသေးကောင်ဖုတ်ကြီးတချိုရာတွင်အသုံးပြုသောတဇူဝါသည်အရင်ရောအပြားပါမီးလောင်ထား၏အလင်းမှလည်းမစင်လူလျက်ရှိ၏ထိုတဇူဝါသည်ရွာထဲမှထင်းဆိုင်ဖို့လည်းအသုံးမချတောထဲမှတဲထုတ်ဖို့လည်းအသုံးမဝင်ထို့အတူပင်ယဟန်ဖြစ်ပါလျက်စိတ်နှလုံးမငြိမ်သက်သောယဟန်သည်လူစည်းစိမ်ယဟန်စည်းစိမ်နှစ်ဖက်လုံးမှဆုံးရှုံးရသည်သာဖြစ်ပေသည်ရှေးခမ်းမာတုံးကတက်ကြနယ်ဘွားဖြစ်ပါလျက်တက်ကြတို့နှင့်လက်ပေါ်တတိနေခဲ့ရပါလျက်အကျိုးနှစ်ဖက်လုံးဆုံးရှုံးခဲ့ရသူများကိုတင်ပြခဲ့ပါပြီယခုအကြောင်းတိုက်ဆိုင်လာသည့်အခိုက်သူတို့၏အသင်ပင်များကိုတင်ပြရပါဦးမည်သံနမူနာကောင်ပြခဲ့ကြသောပုဂ္ဂိုလ်ကြီးများကိုအတုယူကြပြီလင်အဆိုးဘက်ကိုရှောင်နိုင်ကြရန်ဖြစ်ပါသည်သာသနာတော်အတွင်းကအဆိုးအုပ်စုကိုပြောကြစို့ဆိုလျင်ဆက်ဖက်ကြီးများအကြောင်းမပါဘဲမဖြစ်နိုင်ပါသူတို့၆ပါးအုပ်စုထဲကမတ္တိယနှင့်ဘူမစကတို့တတွဲကိုစောစောတနည်းအားမှာတုန်းကတင်ပြခဲ့ပါပြီမန္လမျိုးနွယ်အရှင်တပ်ပါအားမဟုတ်မတရားဆွဆွဲမှုနှင့်ပတ်သက်၍ဖြစ်ပေသည်သူတို့အထက်ကနောက်ထပ်တင်ပြရမည့်သူတို့မှာပန္ဓုကနှင့်လောဟိတကတို့အတွဲဖြစ်ပေသည်သူတို့နှစ်ပါးကြော်ကြားသည်ကတုံမီရှုံမီလှုပ်တတ်ကြ၍ဖြစ်ပေသည်သူတို့သည်တွေ့ကြရယဟန်များနှင့်ယံဖြစ်ကြ၏ငင်းခုန်ကြ၏စကားများကြ၏တန်ဃာတော်များအေးချမ်းစွာမနေရအောင်နှောက်ရှက်ကြ၏ထို့ပြင်မကသူတို့ဤတူစူပူတက်သောယဟန်များကိုလည်းမြောက်ထိုးပင့်ကော်လှုပ်တက်ကြပါသည်သည်အရှင်ဖျားတို့ဤယဟန်ကိုအရှင်ဖျားတို့အရှုံးမပေးကြစမ်းပါနှင့်အင်းအားရှိသမျှယဟန်အပေါင်းကိုတိုင်ပင်ကြပါဦးဤယဟန်ထက်အရှင်ဖျားတို့ကဉာဏ်ပညာကြီးမားကြပါသည်အကြအမြင်များကြပါသည်စွမ်းရည်တတ္တိရှိကြပါသည်အရှင်ဖျားတို့မကြောက်ကြပါနှင့်တပည့်တော်တို့ကအရှင်ဖျားတို့ဘက်မှပါကြပါမည်
ဤကဲ့သို့အဘိအမြာပြုကြသဖြင့်အမှုသည်များထက်မနာတန်ပေါ်ပေါက်လာကြရ၏ငိမ့်ခါနီးသောအမှုငယ်များလည်းထိမ့်မနိုင်သိမရအောင်ကြီးထွားလာကြ၏ဤတွင်ဖျားရှင်ကသူတို့နှစ်ပါးကိုခေါ်ယူ၍ရှုတ်ချခဲ့ရတော်မူကားတက်ဇနီယကံဖြင့်သူတို့နှစ်ပါးအားတန်ခတ်ရန်အမိန့်ချမှတ်တော်မူရပေသည်ပန္ဓုကားတို့အတွင်မှကျွန်ုပ်တို့နှင့်အတူဇေဒဝန်ကျောင်းတော်မှာရှိခဲ့မှုသူတို့အမှုကိုအချိန်မကြာဘဲငြိမ့်သက်နိုင်ကြ၏အတ္တစီနှင့်ပုဏ္ဏပသူကတို့ဤအမှုကိုကတော်တော်နှင့်မငြိမ့်နိုင်ပါသူတို့ကျောင်းထိုင်သောကိလာဂိရိရွာကြီးသည်ဇေဒဝန်ကျောင်းတော်နှင့်ဝေးကွာလာ၏ကျောင်းကျလွန်းသောအရက်ဖြစ်၍အရှင်မဟာသာရိပုတ္တရာစသောမထေရကြီးများလည်းအရောက်အပေါက်မရှိလာပေ။ဤသို့သောအခြေအနေကြောင့်ပင်ထိုရွာကိုအတ္တစီတို့ကတမင်တကာရွေးချယ်၍ကျောင်းထိုင်ကြခြင်းဖြစ်ပေသည်။တန်ဃာတော်များဤမျက်ကွယ်မှာတသက်တာလုံးထင်ရဆိုင်နေရန်ရည်မှန်းထားကြတော်လေ။သူတို့ရည်မှန်းချက်မအောင်မြင်ပါ။ကာတိတိုင်းကရော့တရွာမှာဝါဆိုခဲ့သောယဟန်တပါးထံမှသူတို့ဤတရင်စုများဇေဒဝန်ကျောင်းတော်အရောက်ပေါက်ကြားလာပါတော့သည်။ထိုယဟန်သည်တာဝတိမြို့တော်သို့ဖျားဖူးရန်အလာတွင်ထိုရွာမှဝင်၍စွန့်ခံခဲ့သည်ဆိုပါ၏ကြီးညိုဖွဲဂုံကိုဆောင်၍လေးတောင်ခန့်မြတ်သာမြင်သာအောင်မျက်လွှာချ၍စွန့်ခံဝင်ခဲ့သည်ဆိုပါ၏တာဝတိမြို့တော်ကြီးဝယ်ဤလိုအိန္ဒြေသိက္ခာပြေဝသောယဟန်မြို့အတွက်စွန့်ရရေးမခက်ပါအိန္ဒြေသိက္ခာကိုကြီးညိုတက်ပြီးသောဒါယကဒါယိကာမအပေါင်းတို့ကသူ့ထက်ငါလောင်းလို့ကြပါလိမ့်မည်။သို့သောအတ္တစီတို့ဆိုးဆန်ရာကိလာဂိရိရွာမှာကဤသို့အိန္ဒြေသိက္ခာရှိနေလျင်ငတ်ဖို့သာပြင်မီတော့။တိယဟန်းကဘလို့ကြီးပါလဲ။သူ့အမိုရာကမတော်ချင်တော်ချင်အာအင်ချိနေသောလူမမာနှင့်တူလာ၏။နောက်ပြီးသူ့မျက်မှောင်ကြီးကလည်းကုတ်နေလိုက်သေး၏ဤလိုယဟန်မျိုးစွန့်ခံကြွ၍ကောမိသူကလောင်းချိန်မည်နီငါတို့များကိုတော့အတ္တစီတို့မှသူ့လိုမဟုတ်ပါတိမ်တိမ်မွေ့မွေ့နေကြ၏ပြေပြေပြေ့ပြေ့ဆက်ဆံကြ၏ချိုချိုတာတာပြောဆိုကြ၏လူချင်းတွေ့လျင်သူတို့ကဥအောင်ပြုံးနေကြ၏လာပါအောင်ဝင်ပါအောင်ဟုလောကိုကြေပွန်ကြ၏သူ့လိုလဲမျက်မှောင်ကြီးကုတ်မထားပါ။တွားလီရရာမျက်နာမော့ထားကြ၏။သူတို့ကဥအောင်နှုတ်ဆက်ကြ၏။သူတို့လိုအရှင်မျိုးကိုမှဆွလန်းဖို့ကောင်းပါသည်။ကိလာကိရိရွာသူတို့သည်သူတို့ကိုယ်တော်များနှင့်ဖြောင်ဖြောင်ကြီးစန့်ကျင်နေသောယဟန်အားဆွလန်းမည်အစားကဲ့ရဲ့ရှုတ်ချသောစကားများကိုသာအိမ်ပေါက်စေးလောင်းလိုက်ကြ၏။သို့သောကိလာဂိရိတရွာလုံးကသူတို့လိုကြီးမဟုတ်သေးပါယဟန်တို့ဤကျင့်ဝတ်တိတ်ခါကိုနားလည်တော့ဒါယကာကြီးတယောက်ကရှိပါသေးသည်အများကိုမလွန်ဆန်နိုင်၍ခက်မစိတ်နေခဲ့ရတော့လေအိန္ဒြေတိတ်ခါရှိသောယဟန်တပါးကိုကသူမျောလင့်လျက်သာနေခဲ့၏မျောတော့မျောခိုက်စွန့်တစွန့်မျှမရသေးသောယဟန်ကိုအိမ်မှပင့်၍စွန့်ကြွေးလိုက်ရ၏ထိုမှစကားဆက်မိ၍ဇေဒဝန်ကျောင်းတော်သို့သွားမိအကြောင်းကိုသိရလျင်ကိလာဂိရိကျောင်းတက်ကြီးမှအရှုပ်တော်ပုံဇလန်းစုံကိုရွှေနတော်အရောက်လျှောက်ထားရန်ပန်ကြားလိုက်ပါတော့သည်အတ္တစီတို့အရှုပ်တော်ပုံကိုဇက်စုံခင်းရန်ပင်ခတ်လာပါသည်ရွာတွေကဓာယိကာမများနှင့်ရောဤပတ်ဆက်နေကစိတ်ကူး၍ရနိုင်သည်များပြော်ဝဲရှင်ပွဲမျိုးစုံအောင်ဆင်ရင်ကျင်ပ၍နေကြပေသည်ခြုံငုံမိအောင်ပြောရသောပါရာကြီးကအဘတ်ကြီးလေးပါမှလွဲလျင်မတော်တာမသိနာမှန်သည်များအားလုံးကုန်အစုံလုံနေကြသည်ဟုပင်ဆိုရပါတော့မည်ဤသို့သောယဟန်ဆိုးများကိုနှိမ့်နှင်းရန်တာဝန်သည်မြေသူအပေါ်ကြလာလိမ့်မည်နီဤကိစ္စအတွက်အထူးတလဲရွေးချယ်နေရန်မလိုပါအာဂန်တို့ယဟန်လျှောက်ထားတန်နားထောင်နေကြသောယဟန်အပေါင်းတို့ကအရှင်မဟာသာရိပုတ္တရာနှင့်အရှင်မဟာမောက္ကလန်တို့ထံလှမ်းကြည့်မိပြီးဖြစ်ပါသည်
Atasiro apawin, sevegi yahan chaupa longgo, turo gorain gongsan yue, yahan kanbi geza di maho ba lo. Chojang payashin ga. Tari podra ne magalan. Tendo gila giri do twa cha chi. Gila giri jangdai ma, atasi, punabatuka apawin, yahan so a longgo, nintou chi cha. Kopado sego kurang saja yang, mana mulai baru di. Doa tuin, asyik maha tari bodra ma, I sekaji go saya kanisha tapi. Siapa ya? Ada zida, puna batu ka yahamnya ka jantan laba di, jantan laba di. Turu go nito do, papa seni akan go. เดี๋ยวเราไม่ต้องพูดอะไรมีนี่มีกูได้ไม่ถูกท่าต่อตาสูงยากูสูงมากกูเกย์ยังแค่แค่นี้ต่อไม่รู้ยากเกย์ตัวพี่นี่ชาบ้าดีตาลีปูตราโรทุกทุกพี่ลีจะหามยาสวาอารมณ์เราคอยตัวจ้าจีป้าป้าสิยากันพูดต่ออะค่ะอีโต้สนิทจ้าพูดลูกจ้าเอ็ดดิซี ปุ่นนับตัวก็ยังไม่กูปัจจุบันอุตส่าห์ไม่เสียบีพี่แม่งกูตีอ่างเปล่าเปล่าจ้าอ่ะมูอาลีอ่ะโตอาเบกูมันยังตาอ่างเปล่าสูจ้าอีโต้เส้นเส้นอยู่บีมาแต่ก็ไม่เพียงอีจังใจมาเนี่ยทั่วโตปัจจุบันนี้ก็มาว่าสักกูยุบไปจ้าอีโต้เส้นเด็ดจ้าเนี่ยจ้าเราหมดเพียงเอ็ดดิซี ปุ่นนับตัวก็ยังไม่กี่ลากี่ดีจังจีบมาเส้นตัวใจยาบ่ายตัวโตแต่ก็อาโก้ไม่โดนแล้วนะยุ่ยตาขันใจยาดีอีกสักกูจะเนี่ยจะดีก็ไม่好吧ทุกจังมีแต่ชูก้าอาชาสียาจีมีอีกันเนี่ยตัวเปลี่ยนตัวใจแต่ชูก้าลุ้นตัวใจกังสังปกุนบารุอา การพิวดอต่างอารมณ์จีมีจ้าเหล่าตัวนี้มาอาตมาอยู่ส่งเรื่องตรงนี้ใจชิดเพียงมาพิวดีเมย์พิวมีดอสันดากดีมองเดพียงมาพิวดีเมย์พิวมีดอโจตากดีเจ้าเดพียงมาพิวดีเมย์พิวมีดอเปียกดีมาจวนจินเดพียงมาพิวดีเมย์พิวมีดอโมหากดีอีกดีลีบารูพียง อาม่ากูพิจารณาไอ้เด็กก็ชอบพิจารณาอีดูมาพยายามเสียงก็ยังให้อารมณ์กูสิ้นขอรมูกะมาห้องมาเดียมาสุดสวยในอ่างตาสีโตอาพีแต่งาดีดีอาเป็นยาดุนสตองคุ้มยาวน่าส่งติดขาโปโกอาเจดเวนเจเนตโตมุยาบีดีอีดีดูมา เสวกีจะแฮนดูอีอ่ะมูบังต้องเช่าทางอันนั้นมาอ่ะเมื่อมีอาตาพี่ป้าอีตาตนารอจีเทดวินตีลาเตก้าเส้นเจจ้าโตตั้งอารมณ์ยาจาเวเป็นมามาต้องมีจ้าโตจะซื้อวามยาเลยไม่รู้อาตาไม่ชอบตาป้าเวนีบงเตรียมยาจีพี่ป้าอีตุรุมาจะบ้าอาชาโตปกุรุพิจิตรมีอากูกาเสดนาตราดียาปวสีเพื่อมาหูดพิง อาส่งอาศัยมาเตรียมยาลูรอบ้าเช่นอมยาอีตัดตาด้วยอายุจีส่งต่ออภิญญาเลดคู่พี่เล่าอ่างลูกสาวไล่ต่อกิสาดคู่กูตาเตรียมยาบารอมีสุขใจบิดเดียดายพยายามเสียดีลูโรอีตัดตาเดียพยายามเล่าอ่างพิมพ์มาหูมีอากูตาสีเย่ติดขาบุมยาทุกเส้นอมุกยาอีเอชูติดขาบุมยามายอดเดียวแทดเตรียมยาอี เอชูมาโรเตียนลงตัวอยู่ยังเฮมยาในตาทิ้งตาเสียเปลี่ยนชอบปียาอีอีดูติดขาบุมยาพีบางกันเบิดตาเตพียังเฮงกามยาเสียเช่นตากูเช่นตานี่ใจยาอียังเฮงซูมยาอันนี้จงตัวใจตัวโตตัวรอดด้วยตาตนารอจีเจก้าลุลโลจีทัดตัวดีก้ามาหูดีบ้ากูจะอยู่ไม่ยากในตัวโตปาราซีก้าอาเปจีเต็นท่าบาลี จังบอกว่าไม่ใช่แม่หนูเป็นสิเกบ้าอีแต่ก็บริเดกูไม่สู้ท้าบ้านนี่พยายามเชื่อเรื่องมามาเป็น
ညနေပြောင်တက်၍နေရဲသူတို့ရှိခဲ့ပါ၏။ထိုနေ့ညကကျွန်ုပ်တို့သည်ပုပ္ပါယုံကျောင်းတော်ထဲမှတန်ခါဥပုပ်ပြုရန်တစုတဝေးထိုင်နေကြ၏။တန်ခါပရိသတ်အလဲတွင်ဖျားရှင်ကိုယ်တော်တိုင်ရှိနေတော်မူ၏။ကျောင်း၌ဤတစ်ခုလုံးကိုတန်ဖြည့်သမုတ်ထားသဖြင့်တန်ခါကမြပြုရန်ခန္ဓာသိမ့်ဟူ၍တတိတခြားစောက်ထားခြင်းမရှိပါ။ တန်ခါအားလုံးစုဝေးနေကြဓမ္မယုံမာပင်ဥပုပ်ပြုနေကြဖြစ်ပါသည်။ဒီတုန်းကတန်ခါကံများပြုရာတွင်ဖျားရှင်ကိုယ်တော်တိုင်ပါဝင်တော်မူပေသည်။ဖျားရှင်ကိုယ်တော်တိုင်ဦးစီညွှန်ကြားတော်မူသည်မို့ပြုရသမျှတန်ခါကံများအခက်အခဲမရှိဘဲပြီးစီးကြရပါသည်။သို့တော်ထိုညကဥပုပ်ကံမှာကမြည်သို့သောအဖို့အထည်ရှိနေသည်မသိပါ။ ညဦးရန်ကုံဆုံးသည့်တိုင်အောင်ဥပုပ်ကံကိုမပြုတ်နိုင်သေးပဲရှိနေကြ၏။ဖျားရှင်ကိုယ်တော်တိုင်ကစိတ်စိတ်ထိုင်နေတော်မူသည်ဖြင့်တန်ဃာတော်အပေါင်းကလည်းချမ်းဟန်သံများမကြရအောင်နှုတ်ဆက်၍နေကြရပေသည်။ဤတွင်ကျွန်ုပ်သည်ထာယာမထား၍လက်ကတော်ထိုးထားသောသင်္ကန်းကိုတည့်ရအောင်ပြုပြင်ကဖျားရှင်ထံလက်အုပ်ချီလျက် ရှင်ဖျားယနေ့ညသည်တာယာလှပါသည်။ညဦးရန်ကုံဆုံးခဲ့ပါပြီ။တန်ဃာတော်များထိုင်နေရသည်မှာလဲကြာလှပါပြီ။ယဟန်တို့အားပါတိမောက်ပြတော်မူပါဗျာ။ဤသို့လျှောက်ထားတော်လဲဖျားရှင်ကလုံးဝလှုပ်ရှားတော်မူမူပဲ။ဤသို့ဖြင့်တကောင်းရန်ကုံဆုံးတော်လဲတခါလျှောက်၏။ ချခင်အတိုင်းပင်စိတ်စိတ်နေတော်မူ၏။ညကာလကုံဆုံး၍အရုံတက်လာသည်တွင်ကျွန်ုပ်တတရအကျိန်ထက်၍လျှောက်ထား၏။ဒီတော့မှအာနန္ဒပရိသတ်မစင်ကြယ်ပေ။ဟုမိန့်ကြားတော်မူပေသည်။ဖျားရှင်အမိန့်တော်ရာမစင်ကြယ်သောသူ ဤသူဖြစ်မည်နီဟုကျွန်ုပ်အကဲခတ်ကြည့်ပါ၏။အယောင်ဆောင်သားသူသည်ယခုအချိန်ထိအောင်ဟန်ဆောင်ကောင်းနေစေမို့ကျွန်ုပ်မခွဲခြားနိုင်ခဲ့ပါ။ဤလိုကိစ္စမျိုးမှာကျွန်ုပ်ထက်အရှင်မဟာမောက္ကလန်ကပို၍စွမ်းပါသည်။ဖျားရှင်မိန့်တော်မူပြီသည်နောက်မကြာမီမှာပင်ထိုပုဂ္ဂိုလ်ထံချဉ်းကပ်သွားကား။ငါရှင်ထလော တင့်ကိုဖျားရှင်မြင်တော်မူပြီ။ယဟန်တို့နှင့်အတူတကွာကန်ဆန်ခွင့်တင့်မှာမရှိတော့ပြီ။တန်ခါပရိသတ်ကြားလောက်အောင်အတိအလင်းပြောချလိုက်၏။သို့ပါလျက်ထိုပုဂ္ဂိုလ်မှာတုတ်တုံးမှမလှုပ်ပေ။တကြိမ်ပြောနေသည်ကိုနားမလည်သေး၍လောဟုအရှင်မဟာမောက္ကလန်ကဒုတိယအကျိန်ထပ်ပြောသေး၏။ထိုယဟန်က ထိုင်ရာကမထသည်။သုံးကြိမ်မြောက်ပြောပြီးသည့်တိုင်အောင်ပင်ထိုယဟန်မှာမျက်နှာပြောင်တိုက်နေစေဖြစ်၏။ဤတွင်ပင်ကိုစိတ်တဲ့မာကျောလာသောအရှင်မြတ်ကြီးကထိုယဟန်တို့ကိုလက်မောင်းကဆွဲ၍တကားပြင်ဘက်သို့တွန်းထုတ်ကာတကားကိုဂလန့်ထိုး၍ပိတ်လိုက်ပါတော့သည်။ပြီးတော့မှဖျားရှင်ထံယူသေးစွာလက်အုပ်ချီလျက် ပရိသတ်စင်ကြယ်တော်ပါပြီရှင်ဖျား။ယဟန်များအားပါတိမောက်ပြတော်မူပါ။ဟုရှောက်ထား၏။မောက်ကလန်အံ့ဩပွေရှိပေစွာ။မောက်ကလန်မဖြစ်စဖူးထူးကဲပေစွာ။သာသနာတော်မှအချီနီသောဤရောက်ကြသည်လက်မောင်းကိုဆွဲထုတ်ခံရသည့်တိုင်အောင်ဆောင်ဆိုင်၍နေရဲပေစွာတကား။ မကောင်းသည့်ဘက်တွင်ဖျားရှင်ကိုယ်တော်တိုင်ကအောချယူရလောက်အောင်ထူကဲသောပုဂ္ဂိုလ်ပါပေသည်။ဖျားဖြစ်တော်မူသည့်မှစ၍ဝါနစေပြည်လာသောထိုနှင့်ထိုလာထိုဥပုပ်ကဖျားရှင်ကိုယ်တော်တိုင်နောက်ဆုံးအကျိန်ပါဝင်သောဥပုပ်ကံပါသည်။ထိုမှနောက်တွင်ကတန်ခါကံဟုသမျှတွင်ဖျားရှင်ကိုအရေးအတွက်မပြုရတော့ပါ။ တန်ခါတစ်ပါးလူနေရာတွင်ဖျားရှင်ကိုအစားထိုး၍မရတော့ပါ။
ရရှင်ရှိနေတော်မူသည့်အတွက်လဲတန်ခါကံများတွင်အနောက်အဆက်ဖြစ်မလာပါတန်ခါကံဟူသည်များကိုတန်ခါတော်များသာလျှင်အစိုးတရားပြုလုပ်ကြရပါတော့သည်ပထမဘောဓိဟူသောရှေးပိုင်းဝါရောနစင်မှပစ္စည်းမဘောဓိတို့အကူတွင်ဤတို့အမှတ်တရပြောင်းလဲမှုကြီးဖြစ်ပေါ်ခဲ့ပါသည်တို့တော်ထိုသည့်နေထဲမှာပင် ကျွန်တော်တို့အားလုံးစိတ်နှလုံးတုန်လှုပ်ကြရတော့ပြောင်းလဲမှုကြီးလည်းဖြစ်ပေါ်ခဲ့ပါသေးသည်။နားဆင်အားပေးကြတဲ့မောင်နှမများအားလုံးကိုကျေးဇူးတူပဲတင်ရှိပါရစေ။ရှေ့စလိုအပိုင်း6မှာပြန်လည်ဆုံတွေ့ကြမယ်နော်။